အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတိန်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတိန်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့လက်ညှိုးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီရောစံညှိုးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းတိန်က channel ကို subscribe နေရတယ်ဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာလိုက်ရန် share လေးတက်လုပ်ပေးသွားကြအောင်ခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုကြံပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတိန်က channel ကနေစုတောင်းမြတ်တာပို့သလိုက်ပါတယ်။ကဲပြီးဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့ဥပေရင်ဟောစဉ်ကိုဆက်လက်ကြည့်ရှုနားဆင်အားပေးကြပါခင်ဗျာ။ခုတစ်ခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။စနေသားသမီးတွေအားလုံး2023အောက်တိုဘာလ10လပိုင်းအတွင်းမှာအဆက်ဆက်အရရအောင်မြင်မှုအပေါင်းတောင်းဆောင်ကြပါစီကျောင်းဆရာကဥစွာမြတ်တာပို့စုတောင်းရင်းနဲ့ဆရာပိုင်းအတွင်းမှာစနေသားသမီးမိတ်ဆွေတွေအတွက်ဖြစ်ပေါ်တတ်သောတလတာကံကြမ္မာနဲ့ချောင်းရံဆောင်ရံအတွက်ဟောကြားပေးမှာဖြစ်ပါတယ်။ဒီမှာကဇက်ဆောင်မင်းသားရယ်။မင်းတူတာကျေးဇူးတင်ပါတယ်။ကဲနောက်ဆုံးမဲ့အင်းနဲ့လည်းဝင်လဲဝင်မစီတော့အတန်။စနေသားသမီးတွေမိတ်ဆွေတို့ရဲ့စိတ်ထဲမှာငွေကြေးနဲ့ပတ်သက်လို့ရစရာလည်းရှိနေတယ်လို့ပြီးစရာလည်းရှိနေတာမျိုးငွေကြေးနဲ့ပတ်သက်လို့ရှိရင်ဟိုအစွန်းနှစ်ဖက်မှာရောက်နေတယ်။ဆိုလိုတာကဟိုတစ်ဖက်ကလည်းရစရာရှိတစ်ဖက်ကလည်းပေးစရာရှိတာမျိုးเนาะကြုံတွေ့နေရပြီးတော့ငွေကြေးနဲ့ပတ်သက်ရင်မြို့ဟိုဘယ်လိုပြောလဲမိမိနေနဲ့ဟိုစိုးရိမ်ပူပန်မှုလေးတွေအနေနဲ့ဖြစ်နေတယ်ရမှာရပါမလားဆိုတဲ့စိတ်မျိုးလေးတွေဖြစ်နေတတ်တော့ကာလငွေကြေးနဲ့ပတ်သက်လို့ရှိရင်စိတ်နှစ်ခွဖြစ်နေတာမျိုးတွန်တွဲနေတာမျိုးလေးတွေကြောက်ရတတ်ပါတယ်တိုးတော့မစိုးရိမ်ပါနဲ့ငွေကြေးနဲ့ပတ်သက်ရင်အဆင်ပြေသွားမှာအတေအကြာပဲဖြစ်ပါတယ်ခင်ဗျာเนาะနောက်တစ်ခုအနေနဲ့ဒီရလာအတွင်းမှာစနေတွေကျမ်းမာရေးတာမန်နေသားတွေတက်နည်းနည်းလေးပုံမှုကယူဆိုင်တင်ပါတယ်ကျမ်းမာရေးညံတပါတယ်ကျမ်းမာရေးနဲ့ပတ်သက်လို့ရှိရင်နာစီတာမျိုးလေးတွေချောင်းဆိုးတာမျိုးလေးတွေအဆက်ရှိသောရာသီအလေးတာအကူပြောင်းဖြစ်တတ်သောကြောင့်ကျမ်းမာရေးနဲ့ပတ်သက်လို့အနည်းငယ်ရှုချတတ်ပါတယ်ကျမ်းမာရေးပုံမှုကယူဆိုင်ပြန်လိုအပ်တော့အပတ်တာပိုင်းခြားကာလဖြစ်ပါတယ်ခင်ဗျာနှလုံးနဲ့ပတ်သက်တာမျိုးလေးတွေအသက်ရှူတတ်တာမျိုးလေးတွေကြုံရတတ်ပါတယ်နော်ဆုံးတိုက်နတ်တိုက်ဓာတ်တိုက်ရိုးရာတိုက်အဆရှိတဲ့အတိုက်ခိုက်လေးတွေကြုံရတာမျိုးရိုးရာမိတာမျိုးလေးဖြစ်တတ်တဲ့အတွက်ဝါဝင်ဝါထွက်လက်ဖက်ဆက်တယ်လို့ပဲရိုးရာအင်းတွင်းလက်ဖက်ဆက်ပေးဖို့လိုအကြောင်းဆရာကထားလောင်းပြောကြားလိုပါတယ်ခင်ဗျာတို့အပြင်မိတ်ဆွေတို့အနေနဲ့ဒီရက်လာအတွင်းမှာဆိုရင်ငွေကြီးနဲ့ပတ်သက်ရင်ကိုမှရှိတာငွေ2000သူများထင်တာကတိတ်ငရဒီလိုမျိုးလူထင်ကြီးခံရတတ်တော့ငွေကြီးနဲ့ပတ်သက်ရင်သူများအထင်ကြီးခံရတတ်တော့အပတ်တာပိုင်းချာထင်ပေါ်တတ်တော့ကာလာဖြစ်တယ်ဒါဘာဖြစ်တော့နော်အလကားနေရမှာခက်တိဒီနေ့လာမိတ်နေလာနော်ငွေကြီးနဲ့ပတ်သက်ရင်လူထင်ကြီးခံရတတ်ပါတယ်ခင်ဗျာနော်တို့တော့ကိုအရှင်နဲ့ကိုဝမ်ကိုကိုပဲသိပါတယ်နော်တို့တော့ငွေကြီးနဲ့ပတ်သက်လို့လူထင်ကြီးခံရတာမျိုးလေးတွေပေါင်းဝင်ကျင်မှာဟိုရှင်းမြောက်တဲ့ဂုံတရင်လေးတွေကြော်ကြတာမျိုးလေးတွေကြုံရတတ်တယ်ဘာဖြစ်လဲနော်ချောင်းရိုက်တော့လည်းရိုက်ပေါ့ဆိုတော့ကောင်းပြီနောက်တစ်ခုအနေနဲ့နယ်ဝေးမှာရှိတဲ့အပေါင်းအသင်းဆွေမျိုးမိတ်ဆွေတွေတောက်ကပေးမှုတွေစိတ်ညစ်စရာတရင်လေးတွေကြားရတတ်ပါတယ်နယ်ဝေးမှာရှိတဲ့မိတ်ဆွေတွေအပေါင်းအသင်းတွေနော်နယ်ရှားမှာရှိတဲ့သူတွေရဲ့ဟိုစိတ်ညစ်စရာစိတ်တောက်ကပေးတာမျိုးတွေကြုံရတတ်တဲ့အတွက်ယနေ့နယ်ဝေးလက်မခံပါလို့ဒါဆိုင်ပုတ်ကတာနော်ထို့အတူပဲအိုးအိမ်ရှမ်းပြည်နေရာထိုင်တဲ့ကိစ္စမျိုးလေးတွေမှာတော့တာမန်ထပ်ပို့ပြီးညံ့တဲ့အတွက်ခြေတူလောက်ဆောင်ရအားနယ်စီပါတယ်ချောင်းမဲ့ရှက်လေးကိုပြောပါမယ် online social media နဲ့ပတ်သက်လို့အတိုက်အခိုက်လေးတွေများတတ်ပါတယ်ဆိုရှယ်မီဒီယာနဲ့ပတ်သက်လို့ online ဆိုရှယ်မီဒီယာနဲ့ပတ်သက်ရင်နည်းနည်းလေး view ဆိုင်ပါအထူးသဖြင့်ဟိုနိုင်ငံခြားခရီးသွားနဲ့ပတ်သက်တာမျိုးလေးတွေဘာသာစကားသင်တန်းနဲ့ပတ်သက်တာမျိုးလေးတွေနည်းနည်းလေးထင့်ကောကြံ့ကြာတတ်ပါတယ်ကိုကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်တာထက်တဦးတစ်ယောက်ရဲ့အခုညီကိုရယူပါ OA ရှမ်းမီဝဲတာပြောင်းတာရွှေ့တာရောင်းတာတခုမှမကောင်းပါဘူးဒါကြောင့် OA ရှမ်းမီတွေရောင်းတာတွေဝဲတာတွေပြောင်းတာတွေရွှေ့တာမျိုးလေးညံ့ပါတယ်ခင်ဗျာဒါလေးတခုကိုဆရာထားလောင်းမှကြားလို့ပါတယ်ယာရုလုပ်ငန်းကိုင်နဲ့ပတ်သက်ရင်ယာရုတိုးပုတ်တဲ့လက်ရှိနေရာမှာမြဲအောင်ကြိုးစားလှုပ်ဆောင်တာကအကောင်းဆုံးနဲ့အထူးရောက်ဆုံးကာလဖြစ်ပါတယ်တိုးတော့ပြည်တွင်းခရီးသွားကိစ္စတွေရဝေးခရီးသွားကိစ္စတွေမှာအကျိုးပေးတယ်တိုးတော့ပြည်ပလို့ passport လို့ visa လုပ်ငန်းတို့နဲ့ပတ်သက်ရင်ကိုကိုယ်တိုင်ဦးစီးဦးဆောင်မလုပ်တာအကောင်းဆုံးဖြစ်ပါတယ်เสียจริงสนิทตะมีเบบ้านเนี่ยคงหลุดไปแล้วเบบ้านเนี่ยคงหลุดแล้วอ้าตกมาเลยครับเนาะสรุปโทตูเมษวยโนเนี่ยโหอปองเต็นเมษวยตะเป็ดละตาเนี่ยปัดตะลุษิงสิทธิ์ท้องลูกโกจีผิดอ่ะเราမျိုးสิทธิ์ปั้นหลุกันผิดอ่ะตัดไปได้จากเนเนเลกยูไซซินนี่ไปโหลอ่ะไปเบดินเบดาโนแนตโตไตดัดโตเนี่ยปัดเสร็จๆไปแล้วเนเนเลกโหสิทธิ์ตอกะยောက်อ่ะเราမျိုးสิ้นเนี่ยอ่ะเราမျိုးสิทธิ์ปั้นอ่ะเราမျိုးนี่จုံอ่ะตัดไปลุงเหงเรียชีมาတော့မျက်နှာပွင့်လန်းနေပြီမိမိချက်တော့မြန်လို့တော့သူကိုဖွင့်ပြောပြောဆိုလိုက်ပါငကိုကအဆက်အသွယ်ပြတ်နေသူတွေပြန်လဲအဆက်အသွယ်ရရှိနိုင်ပါတယ်အိမ်တော်ရင်းနဲ့ပတ်သက်လာရင်တော့เนาะတရောင်နဲ့တရောင်တူနဲ့တူဝေးကွာနေသူတွေအတွက်ပြန်လဲစုံစည်းပြီးတော့အရှိတ်ပုံလို့ကောင်းမွန်တော့ကာလဖြစ်ပေမဲ့လို့နီးဆက်နေတော့သူတွေအနေနဲ့အိမ်တော်ရင်းမှာသာသမီကိစ္စအကြောင်းဟိုတပည့်လက်သားကိစ္စအကြောင်းလုပ်ငန်းအဆင်မပြေမှုတွေအကြောင်းတရောင်နဲ့တရောင်တူနဲ့တူပြဿနာအရှုလေးတွေပေါ်လာတတ်တော့အပတ်တာအပိုင်းချဖြစ်တဲ့အတွက်ဆရာပူလျှော့လာတယ်ကျေးဇူးတင်ပါတယ်အပတ်တာဖြစ်တဲ့အတွက်ဂယူဆိုင်ဆင်ခြင်ပေးရလိုအပ်ပါတယ်ဒါတော့ဆရာဝေးလျှော့တာလို့ဒါဆိုတော့အပတ်တာအပိုင်းချဖြစ်ပါတယ်ဆိုတော့ထို့အပြင် online social media နဲ့ပတ်သက်လို့လူလိမ်ခံရတတ်ပါတယ်เนาะဒါလေးကယူဆိုင်စင်ညင်ပေးဖို့လိုအပ်ပါတယ်ဘာသာစကားလူမျိုးခြားတိုင်းတစ်ပါးတွေရဲ့စိတ်တော့ကပေးမှုတွေညုံရတတ်ပါတယ် OA champion ကိစ္စတွေမြေယာကိစ္စတွေဝယ်တာရောင်းတာစောက်တာပြောင်းတာအားလုံးညံ့ပါတယ်ဒါလုပ်ငန်းရာထူးနဲ့ပတ်သက်လို့တပည့်လက်သားတွေကမနာလို့စုံတိုက်တက်တိုက်နှက်တိုက်တွေညုံရတတ်တဲ့အတွက်ကယူဆိုင်စင်ညင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်
ထို့တူပဲမိတ်ဆွေတို့ငွေကြေးနဲ့ပတ်သက်လာရင်တော့စိုးရိမ်စရာဘာမှမရှိပါဘူးငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါတယ်အဲပြီးတော့စက်ပစ္စည်းတွေဖုန်းတွေစာချုပ်ကိစ္စတွေဝင်လာတတ်ပါတယ်ထို့တူပဲခရီးသွားလာမှုတွေပြည်တွင်းပြည်ပခရီးသွားတွေအကျိုးပေးပါတယ်ညီကိုမောင်နှမတွေရဲ့အထောက်အကူအကူအညီတွေကိုရရှိတတ်ပါတယ်ခင်ဗျာဒါအပြင်ဟုတ်မိတ်ဆွေတို့အနေနဲ့ဒီရလာအတွင်းမှာစာချုပ်ကိစ္စတွေစက်တူကိစ္စတွေပေါင်းစပ်လုပ်တဲ့ကိစ္စတွေအကျိုးပေးပါတယ်ကိုယ့်အမိနာမည်ခံလောက်တာမျိုးထပ်အပေါင်းအသင်းမိတ်ဆွေဆွေမျိုးသားချင်းရဲ့တဦးတယောက်ရဲ့အမိကိုခံလောက်တာအကျိုးပေးပါတယ်အိမ်အောင်ပတ်နဲ့ဆက်ဆက်ပြီးတော့နော်အိမ်အောင်ပတ်နဲ့ဆက်ဆက်ပြီးတော့ဟိုနည်းနည်းလေးဟိုငွေကြေးတွေလုံးနဲ့ရင်းနဲ့ဝင်လာတာမျိုးအိမ်အောင်ပတ်နဲ့ပတ်သက်ပြီးအကူအညီထောက်ပံ့ပေးရရှိတာမျိုးတွေအကျုံးအတက်ပါတယ်သို့တော့အနုပညာလုပ်ငန်းတွေနဲ့ပတ်သက်လာရင်တော့အတိုက်ခိုက်လေးတွေအပြိုင်ဆိုင်လေးတွေများတတ်တဲ့အတွက်အကူအညီဆောင်ရွက်မှုလေးတွေမှာအနှဲငယ်လေးဂရုစိုက်ဆင်ခြင်ပေးပါယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါလက်ရှိနေရာလုပ်ငန်းမှာမပြောင်းမရွှင်လို့လုပ်ငန်းအသစ်ပြောင်းချွေခြင်းနဲ့စိတ်တွေဖြစ်နေပါတယ်ပြောင်းလဲလှုပ်ရှင်တပါလုပ်ငန်းအသစ်အလုပ်အသစ်ပြောင်းလဲလှုပ်ရှင်တပါဆိုရင်တော့လှုပ်ဆောင်မှုကောင်းသောကာလအသစ်စတင်လှုပ်ဆောင်လို့ကောင်းသောကာလဖြစ်ပါတယ်ကိုပိုင်လုပ်ငန်းတွေမိမိအနေနဲ့ပေါင်းစပ်လုပ်တာတွေကိုယ်အမိခံလုပ်တာမျိုးတွေစက်ပူဆိုင်ပုတ်အဆက်ရှိတဲ့လုပ်ငန်းတွေကိုကိုယ်တိုင်အသစ်ပိုးချဲ့လုပ်တာတွေကိုပိုင်လုပ်ငန်းတွေနဲ့ပတ်သက်ရင်ရှေ့လို့ဆောင်ရွက်လှုပ်ဆောင်လို့ကောင်းသောကာလဖြစ်ပြီးစက်ချုပ်တာမျိုးအဆုပ်တာမျိုးစမ်းစီစေးစားစားတော့ကုန်ကိုပိုင်လုပ်ငန်းကိုပိုင်ဈေးဆိုင်နဲ့ပတ်သက်လို့လှုပ်ဆောင်တာမျိုးတွေတွေပုံမှုဂရုစိုက်ကောင်းမွန်အားသာပြီးထိတွေ့နိုင်ပါတယ်ခကြီးကနိုင်ငံခြားပတ်စုဗီဇာလုပ်ငန်းနဲ့ပတ်သက်ရင်တော့တာမန်ထပ်ဖို့ပြီးဂရုစိုက်စင်နေပြီးရပါတယ်ကိုပိုင်ဆိုင်နေပွင့်မှုရပါတယ်ခင်ဗျာနော်ထို့အတူနောက်တစ်ခုအနေနဲ့အာမခံကိစ္စတွေကိုယူဆိုင်ဆင်ပြပေးပါ။နော်အာမခံကိစ္စတွေကိုယူဆိုင်ဆင်ပြပေးပါ။စနေချင်းတွဲလုပ်တာမျိုးတွေညံ့ပါတယ်။ဟာစောင်းဟိမှန်ကိုလည်းမင်္ဂလာပါနော်။ဟုတ်ဆိုတော့စနေချင်းတွဲလုပ်တာမျိုးညံ့ပါတယ်။ထို့အတူဗုဒ္ဓဘုရားသမီးတွေနဲ့တွဲထားလုပ်တာမျိုးတွေနည်းနည်းလေးထင်ကိုကြံ့ကြာတတ်ပါတယ်။ကိုယ်နဲ့မဆိုင်တဲ့ကိစ္စတွေမှာအာမမခံပါနဲ့စေတနာတွေဝေဒနာဖြစ်ရတတ်ပါတယ်။စပင်းညက်တာမျိုးစံတတာမျိုးတွေမှာခေါင်းကိုယ်ကိုယ်ထိတွေ့လှုပ်ဆောင်တာမျိုးတွေမှာကိုယူဆိုင်ဆင်ပြပေးလို့လိုအပ်ပါတယ်။မြတ်စွာဘုရားမှာနွားနို့လူပြီးတော့လူရမှုပြုမှုဆောင်ရွက်တဲ့အခါမှာလှုပ်ဆောင်စုတောင်းရင်တကယ်ကိုအဆင်ပြေသွားမှာအသေးချာပဲဖြစ်ပါတယ်ခင်ဗျာနော်။တို့တူပဲเนาะမိတ်ဆွေတို့အနေနဲ့ဟိုပညာရေးနဲ့ပတ်သက်လာတဲ့အခါမှာရှေ့တို့လှုပ်ဆောင်ဆောင်ရွက်ရင်အကောင်းဆုံးနဲ့အားအသာဆုံးနဲ့ထိရောက်ဆုံးဖြစ်ပါတယ်လူငယ်တွေတမီးကြီးသားတွေအနေနဲ့တော့တုံးနဲ့တူတယောက်နဲ့တယောက်เนาะအဆင်မပြေမှုတွေထားအဆင်ဟိုမိမိရဲ့ချစ်သူကြီးသားရဲ့အဆင်မပြေမှုတွေမိမိချစ်သူရဲ့ဟိုနည်းနည်းလေးအခက်အခဲလေးတွေကြောင့်မိမိပါလိုက်ပြီးစိတ်ပန်းလူပန်းစိတ်မောလူမောဖြစ်ရတတ်သောအပတ်တာပိုင်းခြားလေးဖြစ်ပါတယ်သို့တော့ငွေကြေးနဲ့ပတ်သက်တာတွေဟိုအရှည်ရေးနဲ့ပတ်သက်တာတွေမှာတော့စိုးရိမ်စရာဘာမှမတွေ့ရပါဘူးထို့တူအကျိုးမပေးတဲ့အယောင်တွေအနေနဲ့ဆိုရင်တော့အဝါရောင်တို့အနီရောင်တို့ကိုဂယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်တောင်ဘက်ဆူဆူရက်တွေခရီးသွားရင်မကောင်းပါဘူးစနေချင်းတွဲလို့တာမျိုးဗုဒ္ဓဘုရားသမီးတွေနဲ့ဆက်ပြီးလုပ်တာမျိုးတွေအကျိုးမပေးပါဘူးအကျိုးပေးတဲ့အယောင်တွေအနေနဲ့အစိမ်းရောင်အသားရောင်အပန်းရောင်တွေဟာမိတ်ဆွေတွေရဲ့ကံကိုတိုးတက်ကောင်းမွန်စေပြီးတော့နော်ဟိုမိမိတို့အနေနဲ့ဟိုအသာကောင်းမွန်စေပါလေအကျိုးပေးတဲ့နေသားတွေအနေနဲ့ဆိုရင်တော့အင်္ဂါတို့တောက်ကြတို့နေသားတွေနဲ့တွဲပတ်လုပ်ရင်အကျိုးပေးပါလေအကျိုးပေးစေသောအရာမျိုးအနေနဲ့လိုရာမှုပြုဆောင်ရတိုင်းမှာမျက်စွာပြရမှာအရေးကြီးတဲ့ကိစ္စတွေဆောင်ရတဲ့အခါမှာနွားနို့တို့မဟုတ်နို့နဲ့ပတ်သက်သောအရာတွေဒီတစ်ခုခုတန်းပြီးတော့ဟိုစူတောင်းမှာလူပြန်းမှာဒါဆိုရင်ဆက်ဆိုင်အစီအပြေပြီးအခက်အခဲတွေပျောက်ကင်းသွားမှာအသေးချာပဲဖြစ်တယ်တို့ရတယ်ဒီလအတွင်းမှာတော့မိတ်ဆွေတို့အနေနဲ့အထယ်အလိတ်ထီးတို့ထီးတို့ခဏတို့စနေနံပစ္စည်းလေးတွေကိုဝယ်ယူအသုံးပြုတဲ့အခါမှာစနေနေ့တွေမှာမဝယ်မိဘူးစံသားတာစပင်းညက်တာမျိုးလေးတွေမှာစနေနေ့မှာမဝယ်မိဘူးလိုအပ်ပါတယ်နော်ထို့အတူပဲဟိုတာသမီးကြီးတွေတဲ့စိတ်ပန်းလူပန်းတာသမီးတွေနဲ့ပတ်သက်လို့စိတ်ညစ်စရာအနေနဲ့လေးတွေကြုံရတတ်ပါတယ်နော်ပြီးတော့ဟိုဖုံးတို့စက်ပစ္စည်းတို့ပြက်တာမျိုးလေးတွေပျောက်တာမျိုးလေးတွေကားတို့ဆိုင်ကယ်တို့စက်ပစ္စည်းတို့နဲ့ပတ်သက်လို့ပျောက်တာမျိုးတခုခုခံရတာမျိုးပတ်စံတွေနဲ့ပတ်သက်လို့တကူကူခံရတာမျိုးပျောက်တာမျိုးလေးတွေကြုံရတတ်တဲ့အတွက်ဂယူဆိုင်စင်ကြပေးဖို့လိုအပ်ပါတယ်မိတ်ဆွေအနေနဲ့အနက်ရောင်အဝယ်အစားလေးတစ်ထည့်ရှိကစွန့်ပြီးတော့စွန့်လိုက်ပါစွန့်လိုက်ပါကမိတ်ဆွေတို့ရဲ့ကံကိုအားသာကောင်းမှုပြီးတိုးတက်လာပါလိမ့်မယ်အကျိုးပေးတဲ့ကဏ္ဍအခရာလေးအနေနဲ့၃ကဏ္ဍ၆ကဏ္ဍ၈ကဏ္ဍဟာမိတ်ဆွေတို့ရဲ့ကံကိုအားသာကောင်းမှုပြီးအစီအပြေအောင်မြင်နိုင်ပါတယ်အရှိပါအရစုစုရကိုဖြစ်စေအရှိတောင်တောင်ရမှာဖြစ်စေမိတ်ဆွေတို့ရဲ့အကူအညီကိုပေးနိုင်တဲ့သူမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်အရာရာအစီအပြေပြီးတော့လူရမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာအဆက်အစာရရမိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေရောင်းတော်အဝယ်တွက်စီဖို့အတွက်ဆိုရင်တော့မိတ်ဆွေတို့အနေနဲ့မျက်စွာပြရမှာကြံရည်လေးလှူပြီးတော့ဖြစ်စီဆူတောင်းမှာတမဟုတ်ရင်ကြံညွန့်ကြံခတ်ကြံရိုးလေးနေနဲ့ထိတွေ့ရောင်းလိုက်ပါကအဆက်အစာရရအောင်မြင်စင်ပြီးသွားမှာအသေးချာပဲဖြစ်တယ်ခင်ဗျာနော်အဋိဌံပြုနေတဲ့မိတ်ဆွေတွေအဋိဌံပြုလို့တပါဆိုရင်ဝိစာစာရတဏ္ဍောဆိုတော့ပတိကို3ရက်3တနေ့ကို3ပတ်တည်တည်73ရက်တည်တည်အဋိဌံဝင်ပြီးပါဒါဆိုရင်အဆက်အစာရရအောင်မြင်အစင်ပြီးပြီးကောင်းမွန်စီမှာအသေးချာပဲဖြစ်ပါတယ်ခင်ဗျာကျန်နေနာမပေးနေမြေချင်းခွန်ကို3ညာ2ညာ4တချောက်ဝါ Telegram မှာဆက်သွယ်မြင်မြင်နိုင်ပါတယ် Viber နံပါတ်ကတော့6883432111ဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်မိတ်ဆွေတို့အနေနဲ့ငွေကြေးအဆင်ပြေစေပြီးအဆက်ဆက်ရအောင်မြင်ဇေယျအတွက်900ဒဏ်လေးတရပါဝင်လာမဆဲတဲတဲတဲလို့ရေးလိုက်ပါရှိမှဖြစ်စေနောက်မှဖြစ်စေနှစ်ဖက်လုံးမှဖြစ်စေ900ဒဏ်လေးတရပါမှာဝင်လာမဆဲတဲတဲတဲလို့ဘောပင်အန်ဒီအောင်တို့မဟုတ်ဆော့ပင်နဲ့ရေးပါရေးပြီး plus နဲ့နောက်မှနောက်ပြီးအရှိဂျူလေးနဲ့ဘာရောင်ဖြစ်ဖြစ်ရတယ်အရှိဂျူလေးနဲ့အိမ်ပေါက်တို့မဟုတ်အခန်းပေါက်တို့မဟုတ်လုပ်ငန်းစည်းစိမ်ပေါက်မှာချိန်ဆွဲထားပါကအဆင်ပြေပြီးအောင်မြင်တိုးတက်ဒါမှဆိုတဲ့အကြောင်းဆရာကပြောရင်းနဲ့စနေသားသမီးတွေအားလုံးဆယ်လာပိုင်းမှာအောင်ချင်းမင်္ဂလာပြပြနဲ့ပြည့်စုံလို့အဆက်စားရရအဆင်ပြေပါစေကြောင်းဆရာကဆုတောင်းပေးရင်းနဲ့အားလုံးသောမိတ်ဆွေတွေအဆင်ပြေပါစေ။ဟုတ်ပါပါဗျာ။တို့ရဲ့မိတ်ဆွေကချန်နယ်ကနေတို့ရဲ့မိတ်ဆွေကချန်နယ်ကနေ
ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်အားဆိုရင်ဒီဟောတာများကိုပူဇော်ပြီးပြဆက်ဖို့ကြိုးစားနေကြပါတယ်